PNM မြန်မာနှစ်နိုင်ငံအစိုးရချင်းပူးပေါင်းလှုပ်ဆောင်တဲ့ပဋိပြပွဲကိုရန်ကုန်မြို့မှာကျင်းပနေတဲ့သတင်းကိုတော့သူစာလင်းကပေးပို့ထားပါတယ်။ PNM မြန်မာနှစ်နိုင်ငံချစ်ကြည်ရေးတည်တံ့မှုအတွက်ရှိရပြီးပြတာတဲ့တတိယတိမ်ဖြစ် PNM မြန်မာပဋိပြပွဲကိုရန်ကုန်မြို့မှာရှိတဲ့အမျိုးသားပြတိုင်းမှာကျင်းပနေပါတယ်။ဒီလိုမျိုးပကြီးပြပွဲတွေလှုပ်ဆောင်တာကနိုင်ငံရဲ့ခီးသွွားလုပ်ငန်းကိုမြင့်တရာရောက်သလိုကိုယ့်နိုင်ငံရဲ့ရည်ကျေးမှုကိုပါပြသနိုင်မှာဖြစ်တယ်လို့ပွဲစီစဉ်သူကအခုလိုပဲပြောပါတယ်။ပွဲတစ်ခုလုပ်တယ်ဆိုရင်နိုင်ငံတကာဖိတ်တယ်။ဖိတ်ရင်ကိုယ့်နိုင်ငံသားတယ်။အဲ့ခါမှကျတော့ပကြီးလဲရတယ်မဟုတ်ကိုယ့်နိုင်ငံရဲ့ရည်ကျေးမှုတောတောင်ရင်မြင်ဒါတွေပါသူတို့ကပြတာ။အဲ့တော့ဟိုကျွန်တော်တို့အိန္ဒိယနိုင်ငံကိုကျွန်တော်ကြည့်လိုက်တဲ့အခါမှကျတော့သူအဖွဲ့အစည်းသေးသေးလေးတွေအကြောင်းတွေတက်ကတူတွေဒီလိုကျန်တဲ့အဖွဲ့အစည်းအကြီးတွေဒီလိုမျိုးတွေအများကြီးလောက်တာတွေ့ရတာဒါတစ်ဖက်ကလည်းအခြားဖက်မှာလည်းအများကြီးထောက်ကူဖြစ်တာကိုသွားတွေ့ပါတယ်ခီးသွွားလုပ်ငန်းကိုယ်နိုင်ငံရဲ့အကြောင်းကိုပြောပြနိုင်တာပေါ့နော်အဲ့တော့ကျွန်တော်အနေနဲ့ကတော့ဒီလိုပွဲမျိုးကိုများများလုပ်စေချင်ပါတယ်ကျွန်တော်ကိုယ်တိုင်လည်းဟိုတက်နိုင်တဲ့လောက်ကျွန်တော်တက်ကတူကျွန်တော်ပကြီးဌာနအတွက်ဒါမျိုးအစီအစဉ်တွေကျွန်တော်များများလုပ်သွားဖို့ရှိပါတယ်ခင်ဗျဟုတ်ကဲ့ VNN တမန်ကြီးရဲ့ကမ်းလှမ်းမှုနဲ့စီစဉ်ပြတာတဲ့ဒီပကြီးပြပွဲကိုစက်တင်ဘာလ18ရက်နေ့ကနေစက်တင်ဘာလ22ရက်နေ့ထိ6ရက်ကြာပြသသွားမှာဖြစ်ပြီးဒီပကြီးပြပွဲမှာမြန်မာပကြီးဆရာ10ယောက်ရဲ့ပကြီးကားလက်ရာ20နဲ့ VNN ပကြီးဆရာအယောက်20ရဲ့ပကြီးကားပေါင်း29ယောက်ပြသထားပါတယ်။ဟောဒီပကြီးပြပွဲက VNN ပကြီးဆိုင်နဲ့မြန်မာပကြီးဆရာတွေပေါင်းစပ်ပြီးတော့ပြတဲ့ပွဲဖြစ်တဲ့အတွက်သူတို့ရဲ့အတွေးတွေသူတို့ရဲ့လက်ရာတွေသူတို့ရဲ့ရင်ကျေးမှုတွေတိခွင့်မြင်ခွင့်ရတယ်အဲ့အတွက်ဂုဏ်ယူပါတယ်ကျွန်တော်ဟုတ်ကဲ့2019ခုနှစ်မေလ24ရက်နေ့တော့လည်းပထမဆုံးကြိမ်ဖြစ်ပြသခဲ့ပြီးပြီးခဲ့တဲ့လကလည်းဒုတိယကြိမ်ပြသခဲ့ပါသေးတယ်နောက်ထပ်လည်းနှစ်နိုင်ငံကြောင်သားချင်းပြန်လည်ဆွေးနွေးပြီးရင်ကျေးမှုတွေဖလှယ်သွားမှာဖြစ်သလိုလက်ရှိမှာလည်း BNN မြန်မာနှစ်နိုင်ငံရင်ကျေးမှုဖလှယ်ဖို့အတွက် MOU လက်မှတ်ရေးထိုးထားပြီးဖြစ်ပါတယ်ကျွန်မကသူစာလင်းမှာ